Maja digging ama general Yama Gonsa MMA fighter Ala and Saha, to a one championship middleweight champion Kawe Puemaro, Senko du Rinia Dirida was shown in Gary Surago, Alome Tivida Pimetimare. Etalan Nangana Dirida, Ala and Sam would choke one and Anjumelo Puemasa Kingrega Joma Targevare. Carme Poya de Camaro Dirida to Biotare a diamond Alago, but a machima with choke one and Anjudago, Lujimino Tivida Pipare. Ilu MMA President Seven Zare Lujimino to MMA time one and Patabi Titatene, a chess Sajago Seven Subway in Sapidama Pibare, Pajak TV Lego Sony issue label Titan like Barabia. The matter say Marana Ladi. The Nafachakuni Ibrelama, double Muka Tota Boy the way a Pima, MMA fighter Joao Cavehua, Gama, Latidea, Pienta Yashi Bido, they sound to Agevare. Portuguese Nangana fighter Diao Pide, Cavehua, 2 years time, but Charlie Wago Shoni a Pimaro, Tukanaguma, Matamata, Kanzaya, Lupio Gevare. I don't to go seeing Mianzoni Posam Pigevare. Aina maro tu go touching a yebo ona kwese kudamu kan use gebare. Lashi gaba ziji don UFC star Kona Magrigo Kuranga, Ali Puezing Kuran tissue Gama Powen Gevare. Kona Magrigo ga, Wago Nelly Sobi Yapito Melu Tengera. I bega Tailu Jiga, Nelly Trishi Tita Kedinelu, Pogevare. Amami Loka Exadama Riemaro, Cavehua, Satoya Te Son du Dia Pekevare, Caveho Te Somi Namaro, Amamigo Sanjin Cankwa Muriga, Onamama Palupian Dua Kevare. Nama she de Jamai Poeziriga, Aduga Su Bombio, Amami Agazago Pipin Bibu, Tansu Kejabare. Namago, Tammy say Tonsemu. UFC Pian Borrego, Tango Cosa Tongunigani, Satin Jimba Lageja Pibare, UFC Pian Borrego, Satin Jimba Lagere, Chengrega Sabi, Pian Bowen Casalmaria, Tammy say Tonsemurija, UFC Ponyego Tika Seme, Weapon Moody Nesatai Jongavare, Dilo Weapon Murija, Tammy say Tonsere Casalmarego, Pepene, Policy to Kugo, Nausanga Kuni Julianama at that Twengevare. So a policy ya, Tammy say Tonsere Casalamarego, UFC Pian Borgani, Naneta Pepema Pibare. Dilo policy chata Kevimele, UFC Pianboya, Tamil State Tonso Muri Sala Pipo Negeraja, a weapon can gay avare. Namaji WWE Nivandama Pro Lasnaha, Tamil State Tonfejin Shimishi Sure, Sesichat Nakuzalongo Ma Almene, UFC Ma when your total kere Pieha, the Toligo weapon tani, holy digital Pipido, UFC Pogeba Jasin Gayavare. So a poison maro, Tamil State Tonso Tare Pro Lasnaha, Tambago Nan Jubido, Sujewe Dola, Nidama Natangu Yashi Kevare. Number shit, $1 billion Yangway. UFC a Panshin Honey Pichare, Lorenzo Ne, Frank Fati Arunia Saloha, UFC go Nansacha Kuni July Lava, $1 billion, American Hollywood Major Agency, WMB Amanjigu Yangcha Kevare. Taha Kaba Agazat Mind to show long a Chimazon Yangway Mundaku Pietwa Kevare. Together, UFC Panshin Fati Dalo Nigo Nia Sloha, Nan Kuni Mabe, UFC go $1 Natane where you get up Chebare. UFC a Lashi Tanjiga $1 billion Macabao. UFC are 2 years time, but Cocampina Agaza Chamber Chimbare Comunirego, which in Ane way you think doing Naja, UFC a Tanjiha, a Samatan to Tatwakebare. UFC a Timber Mukangere Amame Comuni Maro, Pride, or Extreme Cage Fighting, Strike Force Ne, the International Fighting League Lule Pawing Gavare, the Lu Amame Comuni Jirego, which in Ane Tay by Nanga UFC, Kaba Shanewa Chizo Amame Pian Webshela Gavare, Abu Dhabi Soyaga, UFC a Shea Sayaga Nongo, not on to say Kunikrega where you target. UFC go Fadi Dalo, Nigo Nia Salongani, WMB Manchigo, $1 billion and Yancha Kevime, Abu Dhabi Soyagaro, UFC a Shea Shin Pisashin is a Pibare. Namakune. Amamigo Pipe in Tajin. Amami Agazago Gavana, Lucha Yala Remia, Nanga Mamagale, through Nanga Drama, Amami Pamborego, Teawin Chimpa and Pila Javido, Ubrin, Tanguitam, Yuri Lucha Triavare. The she chain Tito, Amamigo Teawin Computer Nanga, Nasashananga Shivare. Amamiha American Pimaro, a total Yanzo Agazani to New Pipeme, the Nonfacha Kuni Mashla Matang Tito, America Mashire Pine Naze Loma, Amamigo Teawin Computer Jim Shibabu. Tango goes a Konakunema, Europine Asuya Puega, Ubre Tenchomu Anevi, Tota Tayu Daikaya Amamigo Pepe Mupulo Kevare. Away Nangana Amami Fightaria Soyeno, Nangan Jamawe Amami Gazagun Shijavare. Namacha, Amyodami Amami Pianway. Amyodami Amami Pianway Gudo, Nanafane Kunikrega Satin Video, UFC Ma Chamber Lagevare.
ဒါပေမဲ့ UFC ဥက္ကဋ္ဌ Dana White ကတော့ UFC မှာအမျိုးသမီး MMA ပြိုင်ပွဲတွေကိုကျင်းပဖို့အတွက်အမြဲတစေဆန္ဒရှိခဲ့တဲ့သူတယောက်တော့မဟုတ်ပါဘူး။ UFC ပရိသတ်တွေအနေနဲ့ MMA လောင်အိမ်ထဲမှာအမျိုးသမီး2ယောက်ရေကုန်ရေကန်းတပ်ပုံနေတာမျိုးကိုညင်ညင်ကြမှာမဟုတ်ဘူးလို့ UFC ဥက္ကဋ္ဌ Dana White ကပြောခဲ့ပါတယ်။2011ခုနှစ်မှာတော့ UFC မှာအမျိုးသမီးတွေဝင်ရောက်ရှင်ပြိုင်ခွင့်ပြုဖို့အစီအစဉ်ရှိသလားဆိုတဲ့မေးခွန်းကို Dana White ကတော့လုံးဝမရှိဘူးလို့ပြန်ပြောခဲ့ပါတယ်။ဒါပေမဲ့အဲ့ဒီလိုပြောပြီးနောက်တစ်နှစ်အကြာမှာပဲအမျိုးသမီး MMA fighter Ronda Rousey နဲ့ပထမဦးဆုံးစာချုပ်ချုပ်ဆိုခဲ့ပါတယ်။ Ronda Rousey ဟာ UFC ရဲ့ပထမဆုံးအမျိုးသမီး MMA ချန်ပီယံတယောက်ဖြစ်လာခဲ့ပါတယ်။ Ronda Rousey ဟာသူ့ရဲ့ချန်ပီယံပွဲကို6ကြိမ်တိုင်တိုင်ကာကွယ်ခဲ့ပေမဲ့လည်း2015ခုနှစ်နိုဝင်ဘာမှာစိန်ခေါ်သူ Holly Holm ကိုရှုံးနိမ့်ခဲ့ပြီးတော့ချန်ပီယံပွဲကိုလက်လွတ်ခဲ့ရပါတယ်။နံပါတ်5မာဖီးယားပြဿနာUFC ဥက္ကဋ္ဌ Dana White ကတော့ဂျပန်ကယာကူဇာဂိုင်းတွေနဲ့မက္ကဆီကိုနိုင်ငံကမာဖီးယားဂိုင်းတွေကြောင့်အဆိုပါနိုင်ငံတွေမှာပြိုင်ပွဲကျင်းပဖို့အခက်အခဲလေးတွေကြုံရတတ်ပုံကိုပွင့်လင်းလင်းပြောပြခဲ့ပူပါတယ်။ UFC ရဲ့ပြိုင်ဘက် MMA ကုမ္ပဏီ Pride ကိုဝယ်ယူခဲ့စဉ်အချိန်က UFC က Pride ကိုခေါင်းပုံဖြတ်လို့မရအောင်ယာကူဇာဂိုင်းကကူညီခဲ့တယ်လို့လည်းပြောကြပါတယ်။ကျွန်တော်တို့မှာ Pride အတွက်လုပ်ရမယ့်အစီအစဉ်တွေရှိပြီးသားပါ။ဂျပန်ရှိုးတွေကိုလည်းလုပ်ပေးမှာပါဒါပေမဲ့လည်းမာဖီးယားဂိုင်းတွေလွှမ်းမိုးမှုရှိတဲ့နေရာဖြစ်နေတော့လေအဲ့ဒီလိုနေရာမျိုးတွေမှာလုပ်ငန်းတစ်ခုအကောင့်တွေပေါ်ဖို့ကခက်ခဲလာပါတယ်လို့ UFC ဥက္ကဋ္ဌ Dana White က Fighter Only Magazine မှာပြောပြခဲ့ပူပါတယ်။ Dana White ဟာမက္ကဆီကိုနိုင်ငံမှာလည်းအခက်အခဲတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။မက္ကဆီကိုနိုင်ငံတစ်ခုလုံးကိုမာဖီးယားဂိုင်း5ခုကလွှမ်းမိုးထားတဲ့အတွက်ပြိုင်ပွဲကျင်းပဖို့အခက်အခဲတွေ့ခဲ့ရတယ်လို့ Dana White ကပြောခဲ့ပူပါတယ်။နံပါတ်4ကမ္ဘာအချမ်းသာဆုံး MMA Fighter 2016ခုနှစ်ကိန်းဂဏန်းတွေအရ UFC ကစားသမားတွေအထက်မှာအချမ်းသာဆုံးကစားသမားကတော့ပိုင်ဆိုင်မှုအမေရိကန်ဒေါ်လာ22သန်းရှိတဲ့ Conor McGregor ပဲဖြစ်ပါတယ်။ Conor McGregor ဆိုရင်တော့ Fox Magazine ရဲ့ကမ္ဘာလောက်ခလာစာအမြင့်ဆုံးအကစားသမားစီးရင်မှာထည့်သွင်းဖော်ပြခြင်းခံရတဲ့ပထမဆုံး MMA fighter တယောက်ဖြစ်လာခဲ့ပါတယ်။ Rolls-Royce, Monster Energy Drink Company, Reebok Company တွေစီကနေစပွန်ဆာတွေကိုရရှိထားတဲ့ Conor McGregor ကတော့တစ်နှစ်ထဲနဲ့3ပွဲထိုးပြီးကမ္ဘာလောက်ခလာစာအမြင့်ဆုံးအကစားသမားစီးရင်မှာအဆင့်85ချိတ်ခဲ့ပါတယ်။2015တုန်းကသူ့ရဲ့ Featherweight Champion လူပွဲမှာပြိုင်ဘက် Joseph Aldo ကို73စက္ကန့်နဲ့အလဲထိုးအနိုင်ယူပြီးတော့စုချင်းငွေဒေါ်လာ1သန်းရရှိခဲ့ပါတယ်။ဒါကြောင့် Conor McGregor ဟာတပွဲထိုးရုံနဲ့ကနန်း9လုံးရှိတဲ့စုကြီးတွေကိုရရှိသွားတဲ့ပထမဆုံး UFC fighter တယောက်အဖြစ်နဲ့သမိုင်းမှာနာမည်ရေးထိုးနိုင်ခဲ့ပါတယ်။နံပါတ်3ထူးဆန်းတဲ့ဝိတ်ရှော့နီ MMA ပြိုင်ပွဲတွေကိုဝိတ်တန်းလိုက်ခွဲခြားရှင်ပြိုင်ခိုင်းတာကတော့မများတားတဲ့ပြိုင်ပွဲတွေမဖြစ်အောင်တားဆီးခြင်းတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ဒါပေမဲ့တချို့ MMA fighter တွေဟာဝိတ်တန်းလေးနဲ့ပြိုင်ပွဲတွေနဲ့ထိုးသက်ခြင်းတဲ့အတွက်ကိုယ်လေးချိန်ရှော့ချဖို့ကိုရေကုန်ရေကန်းစူးစမ်းတတ်ကြတာတွေရှိပါတယ်။ MMA fighter တွေရဲ့နာမည်ကျော်ဝိတ်ရှော့နီတစ်ခုကတော့ခန္ဓာကိုယ်ထဲမှာရေဓာတ်နေပါအောင်လုပ်တဲ့နီလန်ပဲဖြစ်ပါတယ်။တကယ်တော့ MMA fighter တယောက်ဟာ9ရက်တာအချိန်အတော်တွင်မှာသူတို့ခန္ဓာကိုယ်အလေးချိန်14ကီလိုဂရမ်ကိုစီးသွားပြီးတော့ရှော့ချနိုင်ကြပါတယ်။ဒါပေမဲ့အလွန်ကြုံရေဓာတ်ခန်းချောက်စေတာမျိုးဟာကြောက်ကက်ကိုပျက်စီးစေနိုင်ပြီးတော့တန်ဆေးလွန်ပေးဆိုသလိုသေစေနိုင်တဲ့အထီတောင်ဖြစ်စေသွားတတ်ပါတယ်။2013ခုနှစ်စက်တင်ဘာလတုန်းကဘရာဇီးနိုင်ငံသား MMA fighter Leandro Souza ဟာ9ရက်အတွင်းကိုယ်အလေးချိန်ရဲ့20ရာခိုင်နှုန်းကိုရှော့ချဖို့ကြိုးစားမိရာကနေအသက်ဆုံးရှုံးခဲ့ရပါတယ်။နံပါတ်2 Reebok အရှုပ်တော်ပုံ2015ခုနှစ်မှာ UFC ဟာ Reebok ကုမ္ပဏီကို UFC ရဲ့အဓိကအဝတ်အစားစပွန်ဆာအဖြစ်နဲ့ဖာချုပ်ချုပ်ဆိုခဲ့ပါတယ်။ UFC နဲ့ Reebok ဟာ MMA fighter တွေကိုသူတို့ရဲ့ကိုယ်ပိုင်စပွန်ဆာတွေရဲ့အဝတ်အစားကိုဝတ်ဆင်ပြီးတော့ရှင်ပြိုင်မှုကိုကန့်သတ်ခဲ့ပါတယ်။ဒါကြောင့် UFC ရဲ့ MMA fighter တွေဟာသူတို့စပွန်ဆာတွေကနေရရှိမဲ့ဒေါ်လာသန်းပေါင်းများစွာကိုဆုံးရှုံးခဲ့ရပါတယ်။ဒီလိုဆုံးရှုံးသွားတဲ့ငွေပမာဏဟာ UFC ကပေးတဲ့ထိုးသက်ကြေးထက်ပိုများတယ်လို့ fighter အချို့ကပြောခဲ့ပါတယ်။2016ခုနှစ်မှာဘရာဇီးနိုင်ငံသား Vitor Belfort ဟာသူဆုံးရှုံးခဲ့တဲ့စပွန်ဆာကြေးတွေအတွက် UFC ကိုတရားစွဲခဲ့ပါတယ်။ Vitor Belfort ဟာသူ့ရဲ့တရားစွဲမှုကြောင့် UFC မှာဝင်ရောက်ရှင်ပြိုင်ခွင့်ရာသက်ပံအပိတ်ပင်ခံလိုက်ရပါတော့တယ်။နံပါတ်1 MMA ကစားသမားတွေရဲ့အကြောက်ဆုံးအရာများMMA ကစားသမားတွေရဲ့ခန္ဓာကိုယ်မှာအထီးကအများဆုံးခံရတဲ့အစိတ်ပိုင်းကတော့ဥကောင်းပဲဖြစ်ပါတယ်။ MMA fighter တွေရဲ့ထိခိုက်ဒဏ်ရာ88ရာခိုင်နှုန်းဟာဥကောင်းနဲ့ဆက်ဆက်နေတာကိုတွေ့ရပါတယ်။2016ခုနှစ်ဇူလိုင်လမှာထိုးသက်ခဲ့တဲ့ပွဲစဉ်တစ်ခုမှာ Evangelist Dos Santos ရရှိခဲ့တဲ့ဥကောင်းဒဏ်ရာဟာ MMA လောကရဲ့အဆိုးရွားဆုံးဒဏ်ရာတစ်ခုလို့သတ်မှတ်ရမှာပါ။ပြိုင်ဘက် Michael Page ကသူ့ရဲ့ဥကောင်းကိုဒူးနဲ့ဆောင်းခဲ့ရာကနေရရှိခဲ့တဲ့ဒဏ်ရာဖြစ်ပါတယ်။ဒီဒဏ်ရာကြောင့်ပဲ Evangelist Dos Santos ရဲ့ဥကောင်းခွန်ကလည်းကွဲအပ်ခဲ့ရပါတယ်။
fighter တော်တော်များများလဲဒီလိုဒဏ်ရာမျိုးရမှာကိုစိုးရင်ကြပါတယ် MMA fighter တွေစိုးရင်နဲ့နောက်ထပ်ပြဿနာတစ်ခုကတော့သူတို့ခန္ဓာကိုယ်ပေါ်ကသွေးထွက်တန်ရုပ်ဒဏ်ရာတွေကနေတဆင့်ဘက်တီးရီးယားတွေကူးစက်ခံရမယ့်ပြဿနာပဲဖြစ်ပါတယ် virus တွေကခန္ဓာကိုယ်တွေကအသားကိုစားတောက်ပြီးအပေါက်ကြီးတွေဖြစ်လာတဲ့အထိဆိုးရွားတဲ့ပြဿနာဖြစ်တတ်ပါတယ် MMA ကစားသမားဘဝတော်တော်များများဟာသူတို့ရဲ့ fighter ဘဝတတန်းတစ်လျှောက်မှာဒီလိုပြဿနာမျိုးနဲ့ရင်ဆိုင်ခဲ့ရပူပါတယ်ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တာကတော့ MMA နဲ့ပတ်သက်လို့လူကြီးမင်းတို့တည်ထားတဲ့အချက်ဆက်ချက်ပဲဖြစ်ပါတယ်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့လူကြီးမင်းတို့ရဲ့ထင်မြင်ယူဆချက်ကလေးတွေကိုလည်းဒီဗီဒီယိုလေးရဲ့ comment လေးထဲမှာမှတ်ချက်ရေးသွားကြဖို့တောင်းဆိုရင်းနဲ့ဒီအစီအစဉ်လေးကိုဒီနေရာမှာပဲရန်နာဝင်ပြုကြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ဗျ